Hello အားလုံးပဲမင်္ဂလာပါရှင်ချစ်ချစ်ဂိမ်းမင်းမပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ဆော့မဲ့ဂိမ်းက Plants vs Zombies ဂိမ်းပဲဖြစ်ပါတယ်အဆိုရင်အတူတူဆော့ကြရအောင်နော်မာသူအခုမှအမှလှုပ်ခြင်းဆွဲနေတော့ဆိုတော့အမှပေါ်မလာသေးဘူးကြာတယ်နော်ကြာကြည့်ပဲကြာကြည့်ပါပဲဆိုရင်ဒီမှာပါ Adventure Mode ကိုဆော့နေရပါတော့ Level 5ဆော့ရမှာပါအခုဆိုလို့ရှင် Night Mode မှာ Level 5ပါเนาะအဲ့ဒါဆော့လိုက်ပါမယ်ဘယ်လိုစကားတွေတအားနဲ့ပြောနေတာအာဘာဂိမ်းနဲ့ဆိုတော့ All to Net 2 Making ဒါကလိုက်ပြီးနှိပ်ရမှာပါเนาะသူ့ကိုလိုက်ပြီးထုလိုက်ရမယ်အဲ့ပေါ်လာတဲ့နေရာအကောင်ကြီးကိုလိုက်ပြီးနှိပ်ရမယ်နေနေလိုက်လို့ရှိရင်အမှတေးတော့မှာဒီလိုအကောင်ဆိုရင်တစ်ချက်တည်းနဲ့ယုံနေတန်းတေးရပါတော့ဒီရိုးရိုးအကောင်မျိုးဆိုလို့ရှိရင်တစ်ချက်တည်းနဲ့ယုံနေတန်းမျိုးတေးရပါအာနည်းနည်းလည်းဘုအထုတ်တေးပါလိမ့်မယ်ပါတဲ့အကောင်မျိုးဆိုနည်းနည်းကြာတယ်ပေါ့နော်ဆိုရင်သူရဲ့မှာဒီတင်းတိုင်းကုန်းတင်းတိုင်းပေါ့ဟိုပါဒီအုတ်ကူတွေပေါ့နော်အုတ်ကူတွေကိုစားမယ်ဒါလည်းမရတော့ဘူးပေါ့နော်အဲ့လိုမျိုးဆိုတော့မာပါဆိုလို့ရှိရင်လည်းနည်းနည်းအုတ်ထုတ်နေတာကိုလည်းချက်လာနေရတယ်ပေါ့နော်ရိုးရိုးဒီရိုးရိုးကောင်းနေတယ်ဆိုရင်တစ်ချက်နဲ့ရမရဘူးအုတ်ထုတ်နေတာကိုလည်းချက်နေရတယ်အလားဆိုရင်ရပါပြီ။လိုရမရပါတော့နောက်မှမှဖတေတိုမိုင်းလေးထောင်ထားရပါတော့အာလူမိုင်းလေးအာလူဒီမိုင်းလေးထောင်ထားပါလေ။ဒီရဲ့တံပေါင်းနဲ့ဆိုလို့ရှိရင်၃ချက်နဲ့ရတယ်ပေါ့နော်၃ချက်ထူမှဒီကတည်ရပါဒီအုတ်ထုတ်အဝါနဲ့တောင်းလို့ဆိုလို့ရှိရင်ဒီက၂ချက်နဲ့တည်ရတယ်ရိုးရိုးတောင်းဆိုရင်တစ်ချက်ထဲနဲ့တည်တယ်တံပေါင်းနဲ့ကဆိုလို့ရှိရင်နော်၃ချက်နဲ့ရတယ် final wave ပေါ့နော် final wave ကြီးရတော့ဒီပါဘူးပါပြီဒီမှာຫມູ່လေးບໍ່ຢາပါແດ່ອັນນີ້ຫມູ່ລີ້ກະໂຕຊຸມບີດີໂບເນາະໂຕວ່າໂຕຫມູ່ລີ້ໂຊາໄລປິຊານະຊຸມບີດີກະນົາປ່ຽນຕົວປີໂຕອຈິນຈິນປ່ຽນຊາດາບໍເນາະອໄສຫມູ່ບໍອ່າສຸຍິນດີມາເລເວລ6ເຂົ້າຊ່ອງມາເນາະອ່າສຸຍິນຍື້ໄລປາມແດ່ດີມານິຈາປຶ້ນຄິມແມ່ຫາລີ້ຍື້ແມ່ဒီမှောက်တဲ့တောင်ကိုရွေးမယ်ပြီးလို့ရှိရင်ဒီဟာလေးကိုစမ်းတုံးကြည့်မယ်နော်ဒီရဲ့မှောက်တဲ့တောင်လေးတွေရွေးမယ်ပေါ့နော်ဒါလေးလေးရွေးမယ်ဒါလေးလေးရွေးမယ်ဒီမိုင်းလေးလေးရွေးမယ်မိုင်းလေးရွေးတယ်နော်ဒီအာလူးလေးရွေးလိုက်မယ်အာလူးမဟုတ်ဘူးအတောင်ကတော့ဝေါ်နဲ့ဆိုတော့မြေပေါ်ကြောင့်ဘာမျိုးပေါ့အစ်အဆန်လေးပဲကဲထားမယ်ဒါဒီဟာလေးကိုလည်းထားပါမယ်စပြီးတော့ဒီဟာလေးကိုစပြီးတော့ထားပါမယ်စပြီးလာပြီပေါ့နော်ဒီလမ်းကြောင်းကနေစလာမယ်လေဒီမှာဒီကနေစပါပါလေထားပြနေတာပဲ
တော်သေးရဲ့မမိသွားလို့ဟောမစိုးဒီဘက်ကနေပဲလာလေဆိုတော့နည်းနည်းတော်သေးရဲ့လို့ပြောဒီဘက်မှာမချသေးတော့ခင်ဗျာမအပွင့်လေးတွေချလာမယ်မချလာမယ်ဒါလေးကိုဒီကိုတခါလေဒီဘက်မှာချထားလိုက်နေတော့เนาะဟုတ်လို့ရှင်သူကကြာတတ်တယ်ဆိုတော့ဒီသူကတစ်ခုခုတစ်ခုရဖို့စအားတိုင်းဆောင်းနေဆိုတော့ဒီဒီရုပ်တွေကိုစပြီးတော့စားပြရမယ်ဗျာเนาะအဲ့ဒါမှာသူ့စီရမ်းကိုဖတ်ဖတ်မမအောင်လို့ဟာရှုပ်နေလို့အဲ့ဒီမှာလာပါပြီဒီကရောက်တော့နည်းနည်းအင်အားကြီးမားတယ်ပေါ့နော်အဲ့လိုပြောရမယ်အင်အားကြီးမားတယ်ဆိုတော့ခရာတော့ချစ်ချင်းဖြစ်တယ်လို့စားပြစ်နိုင်တယ်အဲ့ဒီဝါနတ်ကိုလည်းချစ်ချင်းဖြစ်တယ်ပေါ့ဟာစားပြစ်နိုင်တယ်ဆိုတော့နည်းနည်းအတူတူရှိရပေါ့နော်ဒီကရောက်တော့ဟာဒီကရောက်နေတယ်မသိဘူးပေါ့နော်ပြစ်နေရတယ်ဒီအထောက်ကြီးကမှမတည့်ဘူးပေါ့နော်ဘလုံးနေနေမှဒီအထောက်ကြီးကမှပြောင်းမထက်သေးဘူးဒီလောက်ပြနေတာမှပေါ့နော်တော်တော်လေးကိုအနေရများတဲ့ကောင်ကိုပြောပြရမယ်ဒီကစားမယ်ပေါ့နော်အဲ့ဒီကိုစားထားပြီးတော့မှပစ္စည်းတွေကနေရာထားလို့ရမှာဆိုတော့ဒီရဲ့အပြင်နေနေရာထားလို့ရမှာဆိုတော့အဲ့ဒီကိုနေနေစားထားလိုက်မယ်ပေါ့နော်လာရတဲ့ကောင်ကတော့အပြာရောင်မှစားနိုင်တယ်ကောင်ကြီးတော့ဒီဟုတ်ရင်ဒီကအရင်ကမှကြာတော့ခေါ်တော့ဒီကအရင်နဲ့မှကြာတယ်နော်။အော်ဒီတော့မှရှိသေးတာဟုတ်။ဒါကရောက်တော့မှုပင်အရှိကြီးပေါ့နော်။သူကနီးလာလို့ရှိရင်တော့အဝေးရနေဆိုရင်ပြက်တယ်ပေါ့နော်။နီးလာလို့ရှိရင်တော့ကြောက်ပြီးရောခါရောက်တော့အဲ့လိုအဲ့မှုပင်တွေကပူသွားပေါ့နော်။အဲ့လိုမှုပင်တွေအဆူရင်တော့ဒီနေ့ပေါ့နော်။ဒီနေ့ရဲ့ကင်းဒီဆော့တာပေါ့နော်ဒီနားမှာပဲရက်နာလိုက်ပါမယ်နောက်တစ်ပတ်ကြာလို့ရှိရင်လည်းပဲအစ်တတွေထပ်ဆောင်မယ်ပေါ့နော်ပြီးလို့ရှိရင်ဒီလိုမျိုးအပင်အစ်တတွေလည်းထပ်ပြီးတော့ပေါ်လာအောင်မယ်ပေါ့နော်အားဘလို့အပင်တွေထပ်ဆော့ရမလဲဘလို့အပင်တွေပေါ်လာမလဲပေါ့နော်ဘလို့အကောင်တွေလည်းထပ်ပေါ်လာအောင်မလဲဆိုပြီးတော့ဆော့ရမှာဖြစ်ပါတယ်အားဆိုရင်ဒီနေ့ဒီဗီဒီယိုလေးကိုကြည့်ရှုပေးကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်ဒီဗီဒီယိုလေးကိုကြိုက်နေတဲ့သူဆိုရင် Like and Subscribe လုပ်ပြီးခဲ့ကြပါအောင်ရှင်အားလုံးဘိုင်ဘိုင်